စစ်ကောင်စီကလေကြောင်းကနေတက်ခိုက်တာကြောင့်ချင်းပြည်နယ်မှာတလအတွင်းအရက်သားပြည်သူ23ယောက်သေဆုံးခဲ့ပြီးချင်းဒေသခံကာကွယ်ရေးအဖွဲ့တွေကလည်းစကန်သိန်းတိုက်ပွဲတွေဆက်တိုက်ဆင်နွှဲနေပါတယ်။စကိုင်းတိုင်းချင်းတွင်းပြည်တို့တခြားမြို့နယ်တွေမှာနှစ်နှစ်အတွင်းတိုက်ပွဲပေါင်း120ကြောဖော်ဆောင်ခဲ့ပြီးစစ်ကောင်စီတပ်သားနဲ့လက်အောက်ခံ400ဝန်းကျင်ကိုရှင်းလင်းနိုင်ခဲ့တယ်လို့အာဏာရှင်တော်လှန်ရေးပြည်သူ့တပ်မတော် DRPA ခေါင်းဆောင်ကပြောပါတယ်။ဒီသတင်းကိုတက်ချန်သာပေးပို့ထားပါတယ်ရှင်။မတ်လ30ရက်နေ့ကနေဧပြီ28ရက်နေ့အထိတလအတွင်းချင်းပြည်နယ်မှာစစ်ကောင်စီကတိုက်လေယာဉ်နဲ့ဘုံကျဲတိုက်ခိုက်တာကြောင့်အရက်သားပြည်သူ23ယောက်အထိသေဆုံးခဲ့တာပါ။ဧပြီ28ရက်နေ့ကချင်းမျိုးသားတပ်ဦး CNF ဗဟိုဌာနချုပ်ဝီတိုရီယာစခန်းနဲ့9မိုင်ဝန်းကျင်ကွာဝေးတဲ့တလန်လိုကျေးရွာကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပြီးအရက်သားပြည်သူ2ယောက်သေဆုံးခဲ့ပါတယ်။ချင်းမျိုးသားတပ်မတော် CNA နဲ့ချင်းကာကွယ်ပူးပေါင်းဖွဲ့တွေကဧပြီ28ရက်နေ့မနက်အစောပိုင်းကဟာခါထန်တလန်အကြားတီမြင့်ချောင်းဤစစ်ကောင်စီစခန်းငယ်တစ်ခုကိုသိမ်းယူခဲ့ပြီးနောက်စစ်ကောင်စီကလေကြောင်းအသုံးပြုပြီးအရက်သားကြီးရွာတွေကိုပိတ်မထားတိုက်ခိုက်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီကချင်းပြည်နယ်မြို့နယ်ကိုကူကမြို့ပေါ်တွေမှာတပ်ဆွဲစုမိုးထားတဲ့ဖြစ်ပေမဲ့ဒေသတစ်ခုလုံးအတိုင်းအတာနဲ့ဆိုရင်တော့ချင်းကာကွယ်ရေးအဖွဲ့တွေကပြည်နယ်နယ်မြေရဲ့80ရာခိုင်နှုန်းကျော်ကိုစုမိုးထားနိုင်တယ်လို့ချင်းမျိုးသားတပ်ဦးတာဝန်ရှိသူကပြောပါတယ်။အခုလက်ရှိချင်းတောင်ကိုမြို့နယ်ရှိတဲ့ထဲကမြို့ပေါ်ကိုမြို့ကတော့ရှိကောင်စီကဆက်လက်ပြီးတော့ထင်းချုံနေဆဲလို့ပြောလို့ရတာပေါ့။ကြံတဲ့နေထဲမှာတော့သူတို့ကစုံမနိုင်ဘူးမရှိဘူးတစ်ခါတစ်ခါရှိရင်တန်းကြီးတက်လာပြီးတော့မှလမ်းတစ်လျှောက်တိုက်ပွဲဖြစ်တော့သူတို့လည်းပြန်သွားတယ်ဆိုတော့ဒီမြို့ပေါ်လောက်ပဲပြီးတော့တစ်ခါတစ်ခါတိုက်ပွဲဖြစ်တဲ့နေရာတည်းအဲ့လိုပဲရှိနေတော့တရားမှ80ကျော်လောက်တော့ကျွန်တော်တို့နဲ့ဒေတာကာကိုတပ်ဖွဲ့တွေကစုံမထားနိုင်ပြီးတော့အဲ့ဒီနေရာဒီမှာဒေတာအုပ်ချုပ်ရေးပါအပါကျွန်တော်တို့ကအဲ့ဒီလိုဖော်ဆောင်နိုင်တာပေါ့။ချင်းပြည်နယ်တောင်ပိုင်းမင်းတပ်မတူပြည်ဗျူဟာမှာလဲထိတွေ့တိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေပြီးဧပြီ23 24 26ရက်နေ့တွေမှာမင်းတပ်ကံပလတ်လမ်းကွဲကိုရောက်နေတဲ့စစ်ကောင်စီရင်နှန်းကို CDF တွေကကြားဖြတ်တိုက်ခိုက်တာတွေဇက်တိုက်ပြုလုပ်ခဲ့ပါတယ်။ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်သား10ယောက်ထပ်မံရှင်းလင်းနိုင်ခဲ့တယ်လို့မင်းတပ် CDF ကထုတ်ပြန်ထားပါတယ်။ဇက်တိုက်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်လူဦးရေ9သိန်းဝန်းကျင်နေထိုင်ခဲ့တဲ့ချင်းပြည်နယ်မှာစစ်ဆောင်ပြည်သူ 9,000 ကျော်အထိရှိနေပါတယ်။ဟုတ်ကဲ့ခုတိုက်ပွဲဖြစ်တဲ့နေရာဒီကတော့ကျဲလက်ဒေတာပြည်သူတွေကတော့ထပ်ပြေးတင်းရှောင်နေရတဲ့အနေထားပါပေါ့နော်။သူတို့ကြွားတဲ့ဘင်ဒီပါတွေမိရှုပ်တွေဆိုတော့စစ်ကောင်စီကအဲ့ဒါလို့တော့တော့ကြွားတဲ့ကိုမပြန်ရမပြန်နိုင်သေးဘူး။အဲ့ဒီတိုးထဲတောင်ထဲမှာပဲအဲ့ဒါလို့ရှိနေတဲ့ဟာဒီရှိတာပေါ့။တခုလုံးချုံပြောရင်တော့ခုချင်းပြည်နယ်မှာ 4,000-5,000 ကတော့တစ်ဖက်မီဆိုတာအဲ့ဒီမှာထပ်ပြေးခိုးလုံတာသူတို့ကတော့ကြားပြီပေါ့။နေ့စဉ်ရက်တိုက်ပွဲဖြစ်လေဆိုတော့ခုလေထပ်ပြီးတော့တိုးပွားလာတဲ့အနေထားမှရှိတယ်။တချို့ကတော့ဒီတိုးထဲတောင်ထဲမှာပြောတချာရောဒီမှာမတည်ငြိမ်ပဲနဲ့တချာရောရွှေလိုက်ပြောင်းလိုက်ဆိုတဲ့ဟာဒီတော့ရှိတာပေါ့။တခုလုံးချုံပြောရရင်ချင်းပြည်နယ်ကရှင်းပေးဆောင်အားလုံးတွေ့ရရင်တော့ 9,000 ကျော်လောက်တော့ရှိတယ်ပေါ့။စစ်ကောင်စီကအနောက်မြောက်တိုင်းစစ်ဒေသချင်းစကိုင်းမကွေးမှာဇက်တိုက်ထိုးစစ်ဆင်ပြီးနေမြေထိန်းချုပ်ဖို့ကြိုးစားနေပေမဲ့ဒေသခံကာကွယ်ရေးအဖွဲ့တွေကအလျှော့မပေးဘဲခုခံနေတာဖြစ်ပါတယ်။အနောက်မြောက်တိုင်းစစ်ဒေသနဲ့ထိစပ်နေတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တီရှိရာရခိုင်ပြည်နယ်မှာရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတို့ယာယီအပြစ်ရထားပေမဲ့အချိန်မရွေးတိုက်ပွဲတွေပြန်ဖြစ်ပေါ်လာနိုင်တဲ့အနေအထားမှရှိနေတယ်လို့ချင်းမျိုးသားတပ်ဦးတောင်ရှိသူကသုံးသပ်ပါတယ်။စကိုင်းတိုင်းချင်းတွင်းမြို့တခြားမှာလှုပ်ရှားနေတဲ့အာဏာရှင်တော်လှန်ရေးပြည်သူ့တပ်မတော် DRPA နဲ့မဟာမိတ်အဖွဲ့တွေကတော့အချိန်နှစ်ကျော်အတွင်းစစ်ကောင်စီတပ်သားနဲ့လက်အောက်ခံ400ဝန်းကျင်ကိုရှင်းလင်းနိုင်ခဲ့တယ်လို့တပ်ဖွဲ့နှစ်နှစ်ပြည့်ပွဲမှာ DRPA ခေါင်းဆောင်ကပြောပါတယ်။နှစ်နှစ်တာကာလအတွင်းမှာပေါ့တော်ခဲခဲရည်ရည်ရတဲ့ဒီနှစ်နှစ်တုန်းကလူလူဇာတ်ထောက်ပံ့ရခဲ့ရတယ်ရှိတယ်။ပြီးရင်ဒီကျွန်တော်ကိုယ်ပိုင်ပစ္စည်းရောင်းချပြီးလုပ်ခဲ့ရတယ်ရှိတယ်။ NGO ကနေထောက်ပံ့တွေချုပ်လဲရခဲ့တယ်ပေါ့နော်။အဲ့ဒါနဲ့ကျွန်တော်ချက်တီးခဲ့ပေါ့ဒီနှစ်နှစ်တုန်းမှာကျွန်တော်ဒီစုပေါင်းမရှင်စုပေါင်းဆိုကျွန်တော်120ဝန်းကျင်လောက်ကျွန်တော်လုပ်ခဲ့ရပြီ။ဒီ120အတွင်းမှာဆိုရင်ဒီစာကားစာရဲ့ဒီထောက်တိုင်းနေဒလန်နေပြူစောတီတွေရဲတွေစစ်သားရဲ့အကောင်စုပေါင်းဆိုကျွန်တော်400ဝန်းကျင်လောက်ထိကြာခဲ့ရပြီ။ကျွန်တော်လည်းထိထိဖြစ်ခဲ့တိုက်ပွဲမှာဒီမြို့ပမရှင်ပေါင်းက33ခုရှိတယ်။ဒီမြို့ပထိထိတိုက်ပွဲတွေစကန်သိန်းနေရောင်းတိုက်ပွဲပေါ့နော်။ဒီရောင်းတိုက်ပွဲတွေကကျွန်တော်တို့80ခုရှိခဲ့ရပြီ။စုပေါင်းဆိုရင်တော့ဒီအခုနောက်ပိုင်းတိုက်တာဆိုရင်တော့ကျွန်တော်120ကျော်မင်းနဲ့တူပြီ။2021အောက်တိုဘာလသမန်းကစပြီးစစ်ကောင်စီကအနော်ရထားစစ်စင်ရေးအမည်နဲ့ချင်းပြည်နယ်ကိုစကိုင်းကလေးမြို့လမ်းကြောင်းမကွေးကြောက်ထုလမ်းကြောင်းတွေကနေအင်အားအများပြားနဲ့ဝင်ရောက်ခဲ့တာပါ။နောက်မြောက်တိုင်းစစ်ဒေသချင်းစကိုင်းမကွေးကဒေသခံကာကွယ်ရေးအဖွဲ့တွေကတော့လက်နက်အင်အားမရှင်နိုင်ပေမဲ့လူအင်အားနေမီတွန်းကျင်မှုတွေကိုအသုံးချပြီးအချိန်နှစ်နှစ်ကျော်ခုခံတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ကျွန်တော်သုဒ္ဓချမ်းသာပါ။